โอเคเดี๋ยวเราคูปิโอบายในการสามาอีริซา2ကိုလေ့လာမယ်ပေါ့เนาะอีริซาဆိုတော့ခဲဖြတ်ပေါ့ခဲဖြတ်ကမလွတ်တဲ့ဇေးပိုင်းတွေကိုဖြတ်မှာပေါ့เนาะဒါอีริซาလုံးဝဒီ painting software ပေါ့ painting software drawing software တိုင်းမှာမပါမဖြစ်ပါရမယ် tool ပဲပေါ့เนาะလူဆိုတာအမားလုပ်တတ်တဲ့မျိုးဗျအဲ့တော့မအပြန်ဖြတ်ရတာပေါ့เนาะအဲ့ဒါဆိုอีริซา okay အဲ့တော့ Eraser 2ကိုကျွန်တော်တို့ယူလိုက်မယ် Eraser 2ဒီ cropping တို့နဲ့တအုပ်စုတွေမှာရှိတယ် crop 9 budget segment delete Eraser โอเคအဲ့တော့ Eraser ယူလိုက်မယ် shortcut အနေနဲ့ကတော့ ace ပေါ့နော် Eraser ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးဒီက Eraser ကိုကျွန်တော်တို့က size ချိန်လို့ရတယ် size ကအလုံးလေးယူမလား6000လေးယူမလားပေါ့နော်ကဲအလုံးလေးယူလိုက်မယ်အဝိုင်းလေးယူလိုက်မယ် roundedness ဒါကဆိုတော့ square net ပေါ့နော် roundedness ယူလိုက်မယ်ဒီတော့ size ကတော်ကြီးကြီးနေသေးတယ်ပေါ့နော်ကြီးရအောင်ကျွန်တော်တို့ okay 0.5 လောက်ထားလိုက်မယ် 0.5 တက်နေလိုက်မယ် okay အားရစင်ပိုတော့ကြီးနေတယ် 0.5 မရအောင်နော်အဲ 0.2 လောက်လောက်လိုက်မယ်ပြီးအားရစဒါကိုကြီးနေသေးတယ်အာ 0.125 လောက်လောက်လိုက်မယ် okay အာ 0.05 အားရဒီ size လေးရလိုက် okay နော်အဲ့တော့ကျွန်တော်တို့ဒီမှာဖြတ်ကြည့်လိုက်မယ်ဖြတ်မယ်ဆိုရင်ရင်းသုံးသူက select လုပ်အောင်ပဲเนาะကိုဖြတ်ချင်တဲ့ object ကို select လုပ်ရမယ်တူကလည်းဒီဘက်မှာပြထားတယ် to erase part of selected object တဲ့ select လုပ်ထားတဲ့ object selected object လို့ပါတာ ਨੇ ရင်းသုံးကိုလုပ်ချင်တဲ့ဟာကိုရင်းသုံးဒီလိုလေးတစ်ချက်တောက်ပြီး select လုပ်လိုက်ရတယ်အဲ select လုပ်လိုက်ရင်ဒီမှာ handle လေးတွေပေါ်လာပြီဒီမှာ handle လေးအဲ့အချိန်မှာကိုဖြတ်ချင်တဲ့စိတ်ပိုင်းလေးတွေကိုဒီမှာဖိပြီးတော့ဒီမှာဆွဲလို့ရတယ် okay เนาะဖိပြီးတော့ဒီမှာဖြတ်လို့ရတယ်ဟုတ်ပြီအဲ့ဒါစဒီမှာသူဒါပြက်သွားပြီပေါ့နော်ပြက်သွားရဆင်ပဲရွှေ့လိုက်တဲ့ခါမှာတော့ဒီတပောင်းနေပဲเนาะတပောင်းနေပဲအဲ့တော့မှအဲဒီလိုမျိုးဖြတ်ပြီးတော့တပောင်းနေမလို့ခြင်းမူကွဲခြင်းနေဆင်တော့ဟောကျွန်တော်တို့ဒါကို break ပေါ့နော်ခွဲဖြတ်ခွဲပေးရမယ် okay rewind လေးကျွန်တော်တို့ထပ်ဖြတ်ကြည့်လိုက်မယ် restart လေးကိုယူလိုက်မယ်ကဲယူပြီးတော့ဒီမှာ select လုပ်လိုက်မယ်အဲ့လုပ်ပြီးတော့အဲ့ဒီမှာဖြတ်လိုက်မယ်ဒီတစ်ပိုင်းဖြစ်သွားပြီပေါ့နော်တစ်ပိုင်းဖြစ်သွားပြီအဲ့ဒါစရာကို select လုပ်လိုက်တော့ခုနကလည်းတစ်ပိုင်းနဲ့ဖြစ်နေသေးတယ်เนาะအဲ့ဒီဘိုင်းလေးကိုကျွန်တော်တို့ကမလိုချင်ဘူးဆိုရင်ဒီမှာ object မှာ break cut apart break apart ဒါ square နေတဲ့ဟာတွေကိုဒီ apart ဆိုတော့တစ်ပိုင်းပြီးဖြစ်နေတဲ့ဟာတွေကို break ပြန်ခွဲဖြစ်တာ shortcut အနေနဲ့ဆိုရင်ဘာအောင်နှိပ်မှာတော့ control k ဟုတ်ပြီเนาะအဲ့ဒါ control k နှိပ်လိုက်မယ်ဟောအဲ့ဒါဆိုရင်အဲ့ဒီ divine ကြီးဖြစ်သွားပြီပေါ့နော်ဒီမှာ object တစ်ခုဒီမှာ object တစ်ခုအမရွှေ့လိုက်တဲ့အခါမှာခုနလိုမျိုးတအုပ်စုတွေပဲဖြစ်နေသေးတယ်ဒါကဘာလို့လဲဆိုတော့ခုနကတည်းကကျွန်တော်တို့က select လုပ်ထားတာနှစ်ခုဒီနှစ်ခုလုံးကို select လုပ်သလိုဖြစ်မှာပေါ့နော်လွတ်တဲ့နေရာကို change နေလိုက်အဲ့ select ပြောက်သွားပြီပြီးမှတစ်ခုချင်းစီကို select ပြန်လုပ်လိုက်အော် okay ဒါဆိုရင်ဒီမှာ select ဖြစ်သွားပြီโอเคเนาะဒါတွေခုချင်းစီ select ပြန်လုပ်လိုက်ရင်အဲ select ပြန်ဖြစ်သွားတယ်โอเคအဲ့တော့အဲဒီမှာကနေလေးเนาะနောက်ထပ်ထူးခြားတာတစ်ခုပြောဦးမယ်ဒီထူးเนี่ยပတ်သက်ပြီးတော့ဗောเนาะအဲဒီလိုမျိုးခွဲပြီးသွားပြီဆိုရင်ဒီခွဲပြီးသွားပြီဆိုရင်အရင်ဆုံးက D2 မှာပေါ့နော် D2 ကိုအသုံးပြုပြီးတော့အဲတစ်ခုနဲ့တစ်ခုအပိုင်းတစ်ပိုင်းစီဖြစ်သွားပြီဆိုရင်အဝါလေးလိုချင်တယ်ပေါ့နော်အဲဒီဘေးကနေပြီးတော့ Shape 2နဲ့ပြန်လုပ်လို့ရမယ်ဟာတွေလိုချင်နေစင်တို့အဲဟို Slab လုပ်ခင်ကလေးဟိုဒါလေးကိုရွေးထားရမယ်ဒီကောင်စင်တာ Reduce Node Node တွေကိုလျှော့တာပေါ့နော်အခုစတာမရွေးထားဘူးအဲဒါကိုကျွန်တော်တို့ကအဲဒီ Reduce Nodes ကိုအလုံးလုံးမဟေးဆိုရင်ဟိုဒီမှာတစ်ချက်နှိပ်လိုက်နှိပ်ပြီးတရားကိုဒီဘိုင်းနဲ့ပိုင်းလိုက်မယ်ဟုတ်ပြီနော်ဒီဘိုင်းပြီးရင်ဒီဘိုင်းပြန်ခွဲလိုက်မယ် object break part အဲဆိုရင်တစ်ခုစီဖြစ်သွားပြီဟုတ်ပြီနော်အဲဒီကောင်အောင်မှာအဲဒီကောင်အောင်မှာဒီမှာ shape 2လေးကိုယူလိုက်မယ် shape 2လေးယူလိုက်ဒီမှာအဲဒီမှာ node တွေပေါ်လာဒီ node တွေကဒီ node တွေပေါ်လာပြီဆိုရင်ကိုလိုချင်တယ်လို့ဒီမှာပြန်ခွဲလို့ရတယ်ဟုတ်ပြီနော်ဒီ note အရေးတော့များများလိုချင်တာလားနည်းနည်းလိုချင်တာလားဆိုတာတွေကိုဒီ reduce note မှာကျွန်တော်တို့သွားရေးလို့ရတယ် okay เนาะဒါဒီ eraser 2ရဲ့နောက်ထပ်ထူးခြားချက်တစ်ခုပေါ့သူ့ရဲ့ option ထဲမှာလည်းပါနေတာ哦ဒီမှာเนาะဒီမှာ reduce note ကဒါအလုံးလုံးနေတာမလုံးချင်ဘူးဆိုရင်ဒီမှာတစ်ချက်နေလိုက်တူအားခုနပြောတယ် reduce
the number nodes in the iris area ဖြတ်တဲ့ area မှာဒီ node အရေးအတွက်ကိုသူကရှင်းချပေးတာပါเนาะ okay